မင်္ဂလာပါရှင်ကျွန်မခင်ဗျာပါ TVB ရုံမြန်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ရန်ကုန်တိုင်းအတွင်းမှာအိမ်ပြင်မထွက်ဖို့အမိန့်ထုတ်ထားပေမဲ့လိုအပ်ချက်အရာမဖြစ်မနေအပြင်ထွက်အလုပ်လုပ်ကင်ခွင့်ရတဲ့လုပ်ငန်းတွေထပ်တိုးလိုက်ပါတယ်ဒီသတင်းကိုနေလင်းအောင်ကပေးပို့ထားပါတယ်ရှင်ခရီးသွားရာဇဝင်မရှိတဲ့အပြင်တခွဲအတီးပြူလူနာထိတွေ့မှုမရှိဘဲရပ်ပိုင်းအတွင်းထထိုးလူနာတစ်တွေများလာတဲ့ရန်ကုန်တိုင်းမှာမိမိနေအိမ်မှာသာနေထိုင်ဖို့အစီအစဉ်ချမှတ်ထားပြီးမဖြစ်မနေကိစ္စတွေကြောင့်အပြင်ထွက်ခွင့်ရတဲ့လုပ်ငန်းတွေထပ်တိုးလိုက်ပါတယ်။အဲ့ဒီထဲမှာဗန်လုပ်ငန်းတွေအကောက်ခွန်ဝန်ဆောင်မှုလုပ်ငန်းတွေဆက်သွယ်ရေးဝန်ဆောင်မှုလုပ်ငန်းတွေမှာလုပ်ကိုင်နေသူတွေအခြေခံစားသောက်ကုန်လုပ်ငန်းအပါအဝင်ကယ်ဆယ်ရေးလေယာဉ်ပို့ဆောင်ရေးနဲ့ဆက်ဆက်လုပ်ကိုင်နေသူတွေကိုခွင့်ပြုလိုက်တယ်လို့ကုန်သည်ဆက်မှုအသင်းချုပ်တောင်ဝင်းရှိသူကပြောပါဗျာ။ကျွန်တော်တို့ဘက်ကလည်းပါလဲဆိုတော့ဒီကေ UK အဲဒီဘက်ကဘယ်လိုကတည်းကဆိုရအောင်ကြာကြီးတင်းကြီးပါကျွန်တော်စားနေကြီးတည်ပြီးတော့ကျွန်တော်တိုင်းဒေသကြီးအစိုးရဖွဲ့ကိုဆက်ပြီးတော့ကျွန်တော်တည်ပြီးရပေါ့နော်တိုင်းဒေသကြီးအစိုးရဖွဲ့ရတဲ့ဒီဘိုးကြီးကနေပြီးတော့တချို့လုပ်ငန်းတွေကတော့ဘာကြောင့်တည်ကြီးဆက်ပြီးဒီဘက်ကဆိုရအောင်လည်းမကတော့ဘိုးကနေပြီးတော့ဂျမိုင်းဘုံကလာတော့တည်ရဆိုအဲ့လိုလုပ်ငန်းတွေကိုဆက်ပြီးတော့ခွင့်ပြုပေးဖို့အစီအစဉ်ရှိတယ်ပေါ့နော်ရောင်းတိုင်းဒေသကြီးစတေးအောင်ကာလမှာခွင့်ပြုထားတဲ့လုပ်ငန်းတွေလက်ပတ်မဆိုရင်အွန်လိုင်းကနေမှတ်ပုံတင်ရမှာဖြစ်ပါတယ်။ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကကြေညာထားတဲ့ခွင့်ပြုလုပ်ငန်းအမျိုးအစားတွေမှာပါဝင်တဲ့စက်ရုံအလုပ်ရုံကုမ္ပဏီတွေအနေနဲ့မှတ်ပုံတင်ထားမှသာဝန်ထမ်းတွေအနေနဲ့မော်တော်ယာဉ်တွေကိုမြို့နယ်တစ်မြို့နယ်ကနေတစ်မြို့နယ်ဖြတ်ကျော်သွားလာခွင့်ရမှာဖြစ်ပါတယ်။အခုဆောင်ရွက်လိုက်တဲ့အစည်းအဝေးဟာကုန်စည်စည်းစိမ်မှုတွေမပြောင်းလို့ဆောင်တယ်လို့ခြေကံလူစမ်းစားတွေအတွက်အဆင်ပြေသွားနိုင်တယ်လို့စီးပွားရေးပညာရှင်တဦးကထောက်ပြပြောဆိုလိုက်ပါတယ်။သာသာရရာကိုကိုဒီရှိစီမှုကိုဆို supply chain မပြအောင်လုပ်ပြီးထားတာပါအဓိကမဖြစ်စေချင်လို့ပါဖြစ်ရင်အခြေခံလူသားစားတော်တော်လေးထိခိုက်မဲ့ပုံစံရှိပါတယ်ဟောကောက်မှလည်းကောက်မှလည်းအကုန်လုံးအတွက်ဟိုအဆင်ပြေတာပေါ့ကျိုးကျက်မှရဲ့အတွက်လည်းမထိခိုက်ပါဘူးနော်ဟုတ်ကဲ့အထောက်အကူပြုပါပါနေနေမှာပဲနေကြရမယ်လို့အစည်းအဝေးထဲမှာမပါဝင်သူတွေကိုပြီးခဲ့တဲ့စက်တင်ဘာ22ရက်နေ့ကထပ်မံထုတ်ပြန်ခဲ့ပါတယ်အဲ့ဒီအထဲမှာသတင်းမီဒီယာလုပ်ငန်းတွေမပါဝင်ခဲ့ပါဘူးထမှန်တိုးလိုက်တဲ့အထက်မှာအကောက်ခွန်လုပ်ငန်းတွေတောင်ဖွင့်ခွင့်ပေးခဲ့ပြီးမီဒီယာလုပ်ငန်းကိုထည့်သွင်းမစင်စားပေးတာဟာမီဒီယာလုပ်ငန်းဟာအဲ့ဒီလုပ်ငန်းတွေလောက်အရေးမပါဘူးဆိုတဲ့သဘောတက်ရောက်နေတယ်လို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီတာဝန်ရှိသူကပြောပါတယ်ဟိုဒါကြောင့်လည်းတော့ကိုယ်လည်းမသိဘူးနော်ဒါပေမဲ့ဒုတိယကြိမ်ထပ်ပြီးတော့ဖြည့်ဆွတ်တဲ့နေရာမှာတော့ပါတင်တာမှမဟုတ်ဘူးအဲ့လိုဆိုတော့မပါဘူးဆိုတော့မီဒီယာဟိုအရေးကြီးဆိုတဲ့သဘောထားရတယ်လို့ပဲကောက်ချက်ချာမော်ရန်ကုန်မြို့တံတွေမှာစက်တင်ဘာ21ရက်နေ့ကစပြီးအိမ်မှာပဲနေဖို့အမိန့်ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီထုတ်ပြန်တဲ့အထက်မှာစားတောက်ကုန်၊စေဝါဖြန့်ဖြူးရောင်းချရေး၊ဘန်လုပ်ငန်း၊ဆက်သုံးစီလုပ်ငန်း၊ရေတန်းထုတ်လုပ်ဖြန့်ဖြူးရေး၊နေ့စဉ်တကိုယ်ရေးသုံးပစ္စည်းထုတ်လုပ်တဲ့စက်ရုံတွေမှာတာဝန်ထမ်းဆောင်နေသူတွေကတော့အပြင်ထွက်ပြီးအလုပ်လုပ်နိုင်တယ်လို့ဖော်ပြထားပါတယ်။ကျွန်တော်နေလင်းအောင်ပါ။တောင်ကုန်မြို့နယ်မှာရှိတဲ့အမှုပညာနဲ့ယဉ်ကျေးမှုတက္ကသိုလ်ကျောင်းဝန်းထဲမှာအနံ့မရတဲ့ COVID တန်တရားလူနာအယောက်900အထိထားနိုင်အောင်ပြင်ဆင်သွားမယ်လို့တိုင်းလွတ်တော်ကိုယ်စားလှယ်ကပြောပါရယ်ဒီသတင်းကိုနန့်ခန့်ကပေးပို့ထားပါရယ်ရှင်ရန်ကုန်မြို့ရှိဖျားနာကူးစက်ခန်းတွေမှာအနံ့မရဖျားနာလက္ခဏာနဲ့လာရောက်ပြသနေပေမဲ့အနံ့မရတဲ့ COVID တန်တရားလူနာတွေစောင့်ကြည့်ကူတာပေးဖို့ယာယီနေရာတွေလိုအပ်နေစေပါတောင်ကုန်မြို့နယ်အတွင်းရှိ Fever Clinic ကိုလာရောက်ပြသတဲ့အနံ့မရတဲ့လူနာတွေထားရှိဖို့ရန်ကုန်တိုင်းဝန်ကြီးချုပ်နဲ့တိုင်းကျန်းမာရေးဝန်ကြီးဌာနကတာဝန်ရှိသူတွေလာရောက်ကူးစက်ချီးရှုနေပါရယ်လာမယ့်ရက်အတွက်တောင်ကုန်မြို့နယ်အမှုပညာနဲ့ရည်ကြီးမှုတက္ကသိုလ်ကျောင်းဝင်းထဲမှာအနံ့မရတဲ့ကိုဗစ်တန်ရလူနာတွေထားရှိဖို့ပြင်ဆင်သွားမယ်လို့လည်းဆိုပါတယ်။ဒီဘက်ကလည်းတောင်ကုန်မြို့နယ်မှာရှိနေတော့အနံ့ပြောက်တဲ့လူနာတွေကလည်းပဲဒီဘက်ကလည်းမှာနေ့စဉ်လိုလာပြနေတာပေါ့နော်။အဲ့လိုဆိုတော့အဲ့ဒီဟာကရုပ်ွက်ထဲမှာကအင်းဒီမှာအုံကျူဝင်နေတဲ့များလာတာပေါ့။အဲ့များလာတဲ့ပုံမှာကျွန်တော်ဝန်ကြီးတို့ကိုကျွန်တော်တင်ပြပါရယ်။တင်ပြတော့မနေ့ကဝန်ကြီးတို့ကိုပြုမင်းတင်ရောဒေါက်တာသောဝင်းစုကြည်ရောကျွန်တော်တို့ COVID company ရောတော်တော်ကိုယ်စားလှယ်ရောက်ရှိလာပြီးတော့ကျွန်တော်တို့ business ကြည့်ရင်းနဲ့မှာအခုဆိုရင်တော့အဲ့ဒီအနေကြောင့်ရှင်းကျွန်တော်တို့ဒီတရားဒုနာတွေကိုထားရှိနိုင်ဒီဝတ်တော့ကိုကျွန်တော်အားလုံးပြင်ဆင်ဆောင်ရွက်ထားပြီးပါပြီဒီရက်ပိုင်းကမှပဲထားနိုင်မှုတွေကိုကျွန်တော်ဆောင်ရွက်သွားမှာပါဗျာဟုတ်ကဲ့လမ်းမြို့နယ်တွင်ရှိပြပကလေးနယ်မှာလာရောက်ပြတာတဲ့သူတွေအတွက်အနေမရတဲ့လူနာတွေ80ခန့်ရှိနေပြီးဒီလူနာတွေကိုဆေးရုံပို့ဖို့ခက်ခဲရှိတာကြောင့်တန်တက္ကသိုလ်ဝင်းထဲရှိမိခဆောင်မှာအနေမရတဲ့လူနာတွေထားရှိဖို့ပြင်ဆင်ထားပါတယ်။ဒါပေမဲ့တိုင်းကျန်းမာရေးဌာနဘက်ကဖွင့်ပြတာကြောင့်ကွာတေးစင်နာဖြစ်တာထားရှိထားတယ်လို့ဆိုပါတယ်။အဲကျွန်တော်တို့ကအနေကြောင့်လူရဲများတော့သူအနေကြောင့်တဲ့လူတွေကိုကျန်းမာရေးပြည်ယူအားလက်သတ်မှတ်တယ်။ကျန်းမာရေးဆ
这样也上项目啊，我们西安没得。还有主要是石油，我五天占了，咱们这都是石油股来看占了，石油啊，你看一两块钱来，不是买来避一点嘛？还有这都是地主那里，我这边嘛是地下没有地了，还有钱嘛，基金也是那里，石油咱们嘛，啊，这基金啊，咱们这边也亏不少。you nei lai phone la tara fiba clinic တွေကိုလာရောက်ပြသတဲ့သူတွေအတွက်အနေမရတဲ့ covid တန်ရလူနာရာခနေတရှိနေပြီးသူတို့ကိုစေယုံပို့ထားရှိဖို့ကလည်းအကန့်အသတ်ရှိနေပါတယ်အချို့လူနာတွေကိုတော့တည်တံ့ထားရှိဖို့နေရာလုံလောက်မှုမရှိတဲ့အတွက်အိမ်မှနေခိုင်းတာတွေရှိတယ်လို့လည်းဆိုပါတယ်အခက်ဆန်းနေယာယီသိပ်ပန်းကြောင်းယူမအိမ်ရအယောက်ဒီ covid စင်တာတွေမှာယာယီစေယုံတွေကြီးစောက်ထားပြီးစောင့်ကြည့်ကူတာပေးနေပါတယ်ကျွန်မနှခိုင်ပါမြေပြင်ကိုဆင်းပြီးတော့မဲဆွဲဖို့ခက်ခဲတာကြောင့်လူမှုကွန်ရက်စာမျက်နှာတွေကနေမဲဆွဲတာတွေဆောင်ရွက်နေရတယ်လို့နိုင်ငံပါတီတွေကပြောပါတယ်ထွက်ဝေအောင်သတင်းပေးပို့ထားပါတယ်ရှင်ကိုဗစ် -19 ပြည်တွင်းကူးစက်မှုတွေဟာတနေ့တည်းတနေ့မြင့်တက်လာနေပြီးရန်ကုန်မြို့မှာဆိုရင်တရက်ကိုရာနဲ့ချီပြီးကူးစက်ခံနေရတာပါအဲ့လိုအခြေအနေတွေမှာမြေပြင်ကွင်းစင်းပြီးမဲဆွဲဖို့ဖြစ်နိုင်တော့တာကြောင့် online ပါဝင်တခြားနည်းလမ်းတွေနဲ့မဲဆွဲမှုတွေဆောင်ရွက်နေတယ်လို့ပါတီတွေကဆိုပါတယ် online ကနေမဲဆွဲစည်းဥနာတွေဆောင်ရွက်နေပေမဲ့လည်းလူမှုကွန်ရက်ဆာမင်နာတွေမှာဒေါ်လာ3မီမဲဆွဲတာတွေမလုပ်ဘူးလို့မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီဘိုးပြန်ကြားရေးဖွဲ့တွင်းမှုမုံရအောင်ရှင်ကပြောပါတယ်ကျွန်တော်တို့တရားဝင်မဲဆွဲနေတာကတော့ကျွန်တော်တို့ကတော့ online ပေါ်မှာမဲဆွဲတယ်နောက်တစ်ခုကဟိုစေကာကင်မင်းလုပ်မယ်ဟိုဆိုင်ဘုတ်တောင်းမယ်လန်တို့လန်တော်မယ်ဒါတော့ပဲကျွန်တော်လုပ်နေတယ်ပေါ့တော်တော်လေးကတော့ NLD ပါတီရဲ့လူမှုကွန်ရက်ဆာမင်နာပါဝင်တခြားဆက်ဆက်ဆာမင်နာတွေမှာလည်းငွေကြေးတုံးဆွဲပြီးကြော်ညာလာတာကိုမတွေ့ရပါဘူး။ဒါပေမဲ့လည်းပါတီထောက်ခံသူတချို့နဲ့ပါတီနဲ့မဆိုင်တဲ့ page တွေမှာတော့ NLD ပါတီကတင်ထားတဲ့ဗီဒီယိုတွေကို boost လုပ်ပြီးပြန်တင်ထားတာတွေတော့ရှိပါတယ်။ပြန်ပတ်ပြည်ခိုင်မျိုးပါတီကတော့မဲဆွဲစည်းရုံးဝင်စတင်ခွင့်ပြုခဲ့တဲ့စတင်မှာ၈ရက်နေနောက်ပိုင်းမှာပြည်ခိုင်မျိုးပါတီအမျိုးသမီးကော်မတီကနေဒေါ်လာ2000ထက်မနည်းအသုံးပြုထားတာကိုတွေ့ရှိရပါတယ်။ဒါနဲ့ပတ်သက်လို့ပြည်ခိုင်မျိုးပါတီဘက်ကဆက်သွယ်မေးမြန်းလို့တော့မရသေးပါဘူး။ဒေါ်သက်ခိုင်ဦးဆောင်တဲ့ပြည်သူ့ရှင်းဆောင်ပါတီရဲ့လူမှုကွန်ရက်ဆာမင်နာမှာတော့ပြီးခဲ့တဲ့ဩဂုတ်လအတွင်းကဒေါ်လာ1000ချီအသုံးပြုထားခဲ့ပေမဲ့စက်တင်ဘာ10ရက်နေ့နောက်ပိုင်းမှာတော့ငွေကြေးတုံးဆွဲထားတာကိုတော့မတွေ့ရပါဘူး။ဒါပေမဲ့လည်းပါတီဥက္ကဋ္ဌဒေါ်သက်ခိုင်ရဲ့လူမှုကွန်ရက်ဆာမင်နာမှာတော့စက်တင်ဘာ15ရက်နေ့ကဒေါ်လာ100အသုံးပြုထားပါတယ်။ဒါ့အပြင်ပါတီကိုယ်စားလှယ်လောင်းနေတဲ့မြို့နယ်ပါတီရဲ့လူမှုကွန်ရက်ဆာမင်နာတချို့မှာတော့ဒေါ်လာအသုံးပြုပြီးမဲဆွဲကြော်ညာထားတာကိုတော့တွေ့ရပါတယ်ပါတီဘိုးရဲ့တရားဝင်ဆာမင်နာမှာတော့ Facebook ဘက်ကကန့်သက်ထားတာကြောင့် boost လုပ်လို့မရဘူးလို့ဒေါ်သက်သက်ခိုင်ကပြောပါတယ်ဒီဘုန်းကတော့ online နဲ့ပဲတွားနေပါလေရှင်ဒီဘုန်းကောင်းတာရဲ့ online ဆိုတာကတော့ကျမတို့ Facebook နဲ့ media တွေပေါ့နော်ကျမတို့ပါတီရဲ့ Facebook page မှာတော့ကျမတို့တပတ်ကိုတုံးချင်ပြင်ပါလေရှင်ပါတီရဲ့ဟိုပါပေါ့နော်အစီအစဉ်တွေလေဘူဝေယူဆောင်တဲ့ပြည်သူပါတီကလည်းမြို့နယ်အလိုက် online ကနေ message စီးအောင်တာတွေဆောင်ရွက်နေပေမဲ့မြန်မာပြည်ရဲ့အခြေအနေအရကြေကြေပြက်ပြက်ဆောင်ရွက်လို့တော့မရသေးဘူးလို့ပြောပါတယ်။မြို့ကျင်သာတော့ကြားဘူးဟိုလုံးဝမဲ့တာဝန်မျိုးလို့မဖြစ်ဖြစ်အောင်လုပ်နေခြင်းနဲ့တကယ်ဖြစ်ပြီးရောက်ရောက်ကတော့ online ကနေလုပ်လို့ဟိုမရဘူးเนาะကိုတက်နိုင်တယ်မှာအားလုံးဒီကိုလူကိုရနဲ့ကြိုးစားနေတာရှိခြင်းနဲ့လေတကယ်ယူောက်ပြန် message ကလာတဲ့ပြည်မြေစပုံမျိုးနဲ့ကြည့်အောင်တော့ online ကနေပြမပြီးနေထားနေအောင်လုပ်လို့မရပါဘူး။ပြည်သူ့ပါတီရဲ့လူမှုကွန်ရက်ဆာမင်နာမှာတော့စက်တင်ဘာ10ရက်နေ့နောက်ပိုင်းဒေါ်လာ100အောက်အသုံးပြုထားတာကိုတွေ့ရပါတယ်။ဒီကဥရှိမောင်ဆောင်နဲ့ပြည်တော်စုကောင်းကျိုးဆောင်ပါတီကလည်းစက်တင်ဘာ10ရက်နေ့နောက်ပိုင်းဒေါ်လာ1000ထက်မနည်းအသုံးပြုထားတာပါ။ပါတီဘက်ကတော့ပုံဆက်သွယ်လို့မရသေးပါဘူး။ကျွန်တော်ထပ်ဝေအောင်ပါ။ရန်ကုန်တိုင်းဒေသကြီးရန်ကင်းကလေးစေုံမှာ COVID-19 ပိုးတွေ့လို့ဆေးကုသမှုခံယူနေတဲ့တလာသားအရွယ်ကလေးငယ်ဟာယောဂပိုးမရှိတော့လို့စက်တင်ဘာလ25ရက်နေ့ကဆေးရုံကနေပြန်ဆင်းသွားပြီလို့ရန်ကင်းမြို့နယ်ကျန်းမာရေးဦးစီးဌာနမှူးဒေါက်တာတီတီလက်စီကနေသိရပါဗျ။ကလေးငယ်ဟာ negative ပြလို့ဆေးရုံကဆင်းခွင့်ရရှိတာဖြစ်ပြီးလက်ရှိကျန်းမာရေးကောင်းမွန်နေတယ်ဆိုတာကိုမိခင်ပြောပြချက်အရသိရတယ်လို့လည်းဒေါက်တာတီတီလက်ကဆိုပါတယ်။အဲ့ဒီကလေးငယ်သူ့ရဲ့ဖခင်ကနေယောဂပိုးကူးစက်ခံရတာဖြစ်ပြီးလက်ရှိချိန်မှာတော့ကျန်းမာရေးကောင်းမွန်နေတာပါ။အဲ့ဒီကလေးငယ်မိသားစုဟာရန်ကုန်တိုင်းဒေသကြီးရန်ကင်းမြို့နယ်မှာနေထိုင်ကြတဲ့သူတွေဖြစ်ပါရဲ့ရှင်။ကမ္ဘောဒီးယားနိုင်ငံကမြေမြုပ်မိုင်းတွေကိုထောက်လန်းရှာဖွေပေးတဲ့အာဖရိကမြေကြွက်ကြီးတစ်ကောင်ကိုဗြိတိန်ခြေဆိုင်ကုသိုလ်ပြတရိတ်ဆန်စေကန်တခုကစက်တင်ဘာလ25ရက်နေ့မှာရွှေတစိတ်ချင်းမြင်ခဲ့ပါတယ်။တရားဝင်ဘွဲ့နာမည်အရတရေကောင်မြေကြွက်လို့ခေါ်တဲ့မက်ကာဝါဟာပြီးခဲ့တဲ့9နှစ်လောက်လုံးမြေမြုပ်မိုင်းတွေကိုရှာဖွေလာတာပါ။သူ့ရဲ့အလုတ်သက်တမ်းတစ်လျှောက်မက်ကာဝါဟာမြေမြုပ်မိုင်ပေါင်း39ခုနဲ့
မပေါက်ကွဲတဲ့ခရီး28ခုကိုအနက်ခံရှာဖွေပေးခဲ့ပါတယ်။ကုသိုလ်ပြတရိတ်ဆန်စေခန့်ရဲ့အဆိုအရမြေကြွက်ကြီးမဂါဝါဟာဘောလုံးကွင်းအခု20ဇာလောက်ရှိတဲ့မြေပြင်မှာမြေမြုံမိုင်းတွေကိုရှာဖွေထားပြီးသူဟာမိနစ်20အတွင်းတင်းနစ်ကွင်းတကွင်းစာအကျယ်ဝင်းကိုရှာဖွေရေးလုပ်နိုင်တယ်လို့လည်းဆိုပါရတယ်။အဲ့ဒီအကျယ်ဝင်းကိုတတုရှာဖွေရေးကရိယာနဲ့ထောင်လန်းမယ်ဆိုရင်တရက်ကနေ၄ရက်အထိအချိန်ကြာမြင့်နိုင်ပါတယ်။မဂါဝါကိုတန်ဇနီးယားခြေဆိုင် NGO အဖွဲ့ Adpopo မှာမြေမြုံမိုင်းရှာဖွေရေးကိုလေ့ကျင့်ပေးခဲ့တာပါ။နောက်ပြီးတော့သူဟာကုသိုလ်ပြတရိတ်ဆန်စေခန့်ကချင်းမြင့်တဲ့ရွှေတစိမ့်စုကိုလည်းပထမဆုံးရခဲ့တဲ့မြေကျွက်ဖြစ်ပါရဲ့ရှင်အာဆင်နယ်သင်းဟာချယ်ဆီကွင်းလယ်လူရော့ဂင်ညိုကိုခေါ်ယူနိုင်မှုပြင်ဆင်နေပါတယ်။အာဆင်နယ်သင်းဟာကွင်းလယ်ကစားသမားတစ်ယောက်ကိုခေါ်ယူဖို့ဆန္ဒရှိနေပြီးအက်တလက်တီကိုကသောမတ်စ်ပါတေးနဲ့လိုင်ယွန်ကဟော့ဆန်အာဝါရိုနဲ့ဆက်လက်ချိတ်ဆက်နေစေပါ။နောက်ဆုံးသတင်းတွေအရချယ်ဆီကနေထွက်ခွာနိုင်တယ်လို့သတင်းတွေထွက်ခွဲ့ဘူးတဲ့ကွင်းလယ်လူရော့ဂင်ညိုကိုခေါ်ယူဖို့စိတ်ဝင်စားလာတယ်လို့ Sky Sport ကလည်းဖော်ပြခဲ့ပါတယ်။အသက်28နှစ်ရှိပြီဖြစ်တဲ့အီတလီကွင်းလယ်လူရော့ဂင်ညိုဟာပရီးမီးယားလိဂ်ပွဲစဉ်နှစ်ပွဲမှာပွဲထွက်ကစားခွင့်ရရှိထားပေမဲ့ကန်တေ၊ကိုဗာချစ်နဲ့ဂီမိုရိုနဲ့နေရာလုနိုင်ရတယ်လို့လည်းသိရပါဗါး။အာဆင်နယ်နီးပြအာတေတာဟာမန်စီးတီးမှာရှစ်ဆင်ကလေးကအဲ့ဒီအချိန်ကနာပိုလီမှာကစားနေတဲ့ယော်ဂင်ညိုကိုခေါ်ယူဖို့ဆန္ဒရှိခဲ့ပူပါတယ်ရှင်။ DVB ဥမြင်တန်ကြားရဲ့ညနေ၄နာရီသတင်းတွေကိုရှုစားခဲ့ကြရတာပါ။ညနေ၅နာရီအချိန်မှာလည်းထပ်မံရရှိတဲ့သတင်းတွေကိုဖြည့်ဆွတ်ပြီးတင်ဆက်ပေးဦးမှာပါ။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်မခင်ဗျာပါဝါရှင်။